two foundation နိုင်ကဦးတေဇာအပါဝင်မတွေ့တောင်ရဟတ်ယင်မတော်တဆမှုဖြစ်စဉ်မှာပါဝင်ခဲ့တဲ့အဖွဲ့ဝင်6ဦးဟာကျေးဇူးတင်တိုက်သူများအားကျေးဇူးဆက်သည့်အနေဖြင့်ဘူတာအိုခရိုင်မချမ်းဘောမြို့နယ်အင်လယ်ရန်ကျေးရအနီးတွင်နှကျွန်းစီတော်ကြီးကိုတီးခဲ့ပြီး၎င်းတို့တင်မင်းခံရဲမှလွတ်မြောက်ခဲ့သည့်3နှစ်ပြည့်နှစ်ပတ်လည်နေ့ဖြစ်သောဖေဖော်ဝါရီလ24ရက်နေ့တွင်ထီတော်တင်လူပွဲကြီးကျင်းပပြုလုပ်ခဲ့ပါသည်ဖေဖော်ဝါရီ23ရက်နေ့မှာတော့နှကျွန်းစီဒီမှာတင်လူပူဇော်မဲ့ထီတော်ကိုအများပြည်သူဖူးမြော်ကြည်ညိုနိုင်ရန်အတွက်မူလာရှိသည့်ကျေးရွာမှစကပူတာအိုမြို့နယ်အတွင်းမှလှည့်လည်အပူဇော်ခံခဲ့ပြီးညနေပိုင်းမှာတော့အင်လယ်ရန်ကျေးရွာဓမ္မယုံကိုဆရာတော်တန်ဃာတော်များကပိတ်ဆောင်ခဲ့ကြပါသည်ဖေဖော်ဝါရီ24ရက်နေ့မှာတော့ဆရာတော်တန်ဃာတော်များကဦးဆောင်ပြီးထီတော်တင်လူပွဲကြီးပြုလုပ်ခဲ့ပါတယ်ရှင်မိသားစုများနဲ့အတူသာသနာရေးဝင်ကြီးဦးဆန်းစင်မြောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်မူဗိုလ်ချုပ်ထွန်းထွန်းနောင်ပူတာအိုအခြေချစစ်ဗျူဟာမူဗိုလ်မှူးကြီးမြင့်မာဦးစစ်ဖက်နယ်ပယ်မှတာဝန်ရှိပုဂ္ဂိုလ်များနဲ့ဖိတ်ကြားထားသောဧည့်သည်များတက်ရောက်ခဲ့ကြပါသည်ခန္ဓာပထမပိုင်းကိုနမောတတ3ချိန်ရွတ်ဆိုဖွင့်လှစ်ခဲ့ပြီးဆရာတော်တန်ဃာတော်များထံသို့သာသနာရေးဝင်ကြီးတိုင်းမှုဗျူဟာမှုအလူရှင်ဦးဒေသနှင့်မတွေ့အဖွဲ့ဝင်များဖြစ်သောကပ္တိန်မောင်တန်ကပ္တိန်စီလူတင်ချိတ်ကိုသက်ထွန်းကိုစရာထွန်းမက်ဂရိတ်နှင့်အလူရှင်မိသားစုများကထီးတော်စိန်မှုတော်ငမျက်နာတော်နှင့်တကွလူဝဲပစ္စည်းများကိုစက္ကန့်လှူဒါန်းခဲ့ကြပါခန္ဓာဒုတိယပိုင်းတွင်ရွှေထီးတော်စိန်ဖူးတော်ငမျက်နာတော်တို့အားတန်ဃာတော်အရှင်သုံးရက်များကဦးဆောင်ပြီးမြတ်ကျွန်းစီတော်အထွတ်တော်ဒေဝာဝင်းရာဇာဝင်းပကံဝင်းများခင်းကတင်လူပူဇော်ခဲ့ပြီးမန်လေးသိန်းစော်အဇဒါအဖွဲ့ကဓမ္မအောက်တန်းဂီတအများဖြင့်ကြည်ညိုပွဲတိမုတ်ပူဇော်နေခဲ့ပါသည်ခန္ဓာတတိယပိုင်းတွင်မြတ်ကျွန်းစီတော်ကြီးဟာဗရာဏနာယကဆရာတော်အမှုပြုပြီးတန်ဃာတော်ပေါင်းကဗုဒ္ဓဘိသေကအနေကစားတင်ခဲ့ပြီးထီတော်တင်လူပွဲအခမ်းအနားအောင်မြင်စွာပြီးဆုံးခဲ့ပါသည်မာဒီရောဒီသာတန်ဘုရားဘာသာဝေမြာစုပေါင်းပြီးတော့မဏိခအဒီရဲ့ကျွမ်းမာI'm not sure if I'm going to be able to do it.
Yeah.